ဓမ္တာအဲ့တော့အပေါ်ကတူတယ်ဆိုတော့ဓမ္တာနဲ့အောက်ကဓမ္တာအတိအတန်တော့ကတော့အတူတူပဲအတန်တော့ကအတူတူပဲတော့သူလည်းဓမ္တာကိုလည်းဓမ္တာဒါပေမဲ့ရုပ်ပုံစံပြောင်းရင်တော့ကွဲသွားပါတယ်အပေါ်ကတူဒီဆိုတာကတော့ရုပ်ပုံစံပြောင်းရင်ဒါလမရယ်ဒါလဒါလဒါလမရောဒါလမရောဒီအောက်ကကြတော့သူကသူ့အတက်ကနှစ်ခုပဲတစ်ခုလေးဖြစ်တဲ့ကြောင့်မလို့ဓမ္မရောဓမ္မဓမ္မအောက်ကလာတယ်ဟိုမထည့်ပေးရအောင်ရှိမှမရှိတာဘာလို့တောက်ထဲမှာဟုတ်လားရှိမှမရှိအဲ့တော့ခဉန်းဓမ္မရောဓမ္မဓမ္မဟမ်ဟမ်အဲ့တော့တစ်ခုခတ်ပြီးရဲကဲကဲဟိုပါလေနောက်ကြီးတစ်ခုဘယ်မှာဘယ်ထည့်ရမလဲအော်မရှိလားမရှိရောဒီဒီလေးပေါင်းထည့်လိုက်တော့ရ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 ော့သူလည်းအကျော်ပဲသူလည်းအကျော်ပဲရော့ဒီဒီလေးပေါင်းထည့်လိုက်ဆိုရောပကန်းကြီးကိုဖွင့်ပေးတာအဲ့တော့ယောဂီရဲ့ဓမ္မရောယောဂီရဲ့ဓမ္မရော့ဒီဘူးလေးထည့်လိုက်နော်ဒီပကံပြားလေးထည့်လိုက်ဒီဘူးလေးထည့်လိုက်အဲ့လိုမျိုးဘူးလေးတို့ပကံပြားလေးတို့ထည့်တာဟုတ်ဓမ္မတာလို့ခေါ်ဓမ္မတာဓမ္မတာထဲ့ဒီနော်ဘူးတဲ့ပလင်းတဲ့ပကံပြားတဲ့ထဲ့တာဓမ္မတာဓမ္မတာဓမ္မတာဘူးတကြဲ့ောတို့ခဏလေးမစဟုတ်ဘူးတဲ့တို့ပလင်းတဲ့တို့အဲ့လိုမျိုးခေါ်လဲဓမ္မတာလို့ခေါ်ဓမ္မတာဓမ္မတာနောက်တစ်ခုကကျတော့ဗာဒိပဲလဲဆိုတော့ဟိုထနော်အဲဒါထားလို့ဘယ်လိုလဲဒါထားဒါထားဟုတ်ဒါထားလို့ဖတ်ပါတယ်ဒါထားဒါထားဟုတ်ဒါထားလို့ဖတ်တယ်ဒါထားဒါထားဆန်ဒါထားကမောညာဒါထားဆိုထီတီတည်းပဲထီတီထီတီဒါထားထီတီအဲဒါထားထီတီနော်သူနဲ့ကိုနဲ့ဟိုအသားချင်းထီမိတယ်ဟိုဒီလက်ချောင်းချင်းထင်မိတယ်အဲ့လိုထင်မိတာကိုဒါထားလို့ခေါ်တယ်ဒါထားအဲ့တော့အခုဒီကြားထဲမှာလေးပါနော်ခီကခီကအန်ဒါရောခီကအန်ဒါရောဒီစကားတစ်ခုလို့ဒီစကားတစ်ခုလို့ကြည့်ရပြီခီကအန်ခီကအန်ဒါရောခီကအန်ဒါရောပါတယ်ပဲလေတတာဘလို့ရရှင်မလဲဟမ်ရမမီတာပြောလာဟုတ်တယ်ခီကအန်ဒါရောဆိုရင်ရမ်းမီယူတဲ့တယ်ရမ်းမီယူဟာကိုအဘောဟောလှမ်းယူခြင်းနမကိုရဲ့နဲ့အဘောအာနဲ့ဟိုကမြင့်လွန်းနေတဲ့တကြောင်မမီယူအဲ့တော့ဆုံးနေအန်ဒါရောဆိုပါတယ်ဗျဆုံးနေအန်ဒါရောလလမမီတအလဲလဆုံးနေအန်ဒါဆိုရင်လလမ်းမမီယူအဲ့ဆိုရင်နောက်တစ်ခုကဟိုဒီဟိုတန်းငယ်ဒါရောဆိုပါတယ်ဖြစ်မယ်ဟိုတန်းငယ်ဒါရောเมตังจิเมจิมาทีเออวิเมียเมียเมียจีเนี่ยเมียจีเนี่ยทิ้งนี่ไปซะดิเว้ยเมียเมียจีทิ้งนี่ไปว่าตู้เนี่ยปะโซรุตู้เนี่ยตะคูเอ็งจีเอ็งจีเราทิ้งได้ไม่ใช่ป่าวปะโซรุบ้ามือตัวตาชีในอาการตัวเลยเฮ้ยเมียปะโซอ่ะเมียจีเนี่ยไต่นี่เมียจีเนี่ยทิ้งนี่ไปแล้วตางแกด่ายอตางแกด่ายอเมียจีเนี่ยทิ้งนี่ไปแล้วตางแกด่ายอตางแกด่ายอเมียจีทิ้งนี่ไปတန်းငယ်ထားရေးရှိတယ်အဲ့တော့ခုကအဲဒက်ကူရူဒါလ်ဒါဒက်ကူရူဒါလ်ဒါဒက်ကူဒက်အဲ့တော့ဘယ်လိုပဲဒက်ကူကူလားကူဒက်ကူဒက်ကူရူဒါလ်ဒါအဲကွမ်မန်ဒီကွမ်မန်ယီဒီကွမ်မန်ဒီကွမ်မန်ဒီကွမ်မန်တော့ဒါကျွန်တော်တို့နေ့စဉ်နဲ့အမျှလုံးလိုက်တာရှိတဲ့အပြုမဟုတ်ပါလားဟုတ်တယ်မတကယ်ရေး post မှာအာမှာဝိမန်နာတို့ဟုတ်တယ်မလားအဲဒေါက်တာပိချအောင်ပါဝိမန်နာတို့အဲတခုခုเนาะအဲအဲ့လိုဝင်စာတခုဝင်ရေးတာတို့เนาะအဲ post အောက်မှာဝိမန်နာမျိုးလို့ခေါ်လဲဒက်ကူရူဟာတာဒက်ကူယူပုံစံပြောင်းတော့ပါဖြစ်တာလဲဒက်ကူရူသာရယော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 အဲ့တော့ကွန်မန်မန်ဒီဒက်ကူရူသာရဒက်ကူဒက်ကူအတန်းပြောင်းနေเนาะကူဖြစ်တယ်ကူတက်ကရထားရယ်အဲ့တော့အခုကျွန်တော်ရေးပြထားလေးတွေဟိုဆိုလို့ရတယ်ခီကအန်ဒါရောအရက်မမီဘူးဆိုနီအန်ဒါရောလက်မမီဘူးလက်မမီဘူးเนาะဟိုကမြင့်နေလို့ကိုယ်ကပုတ်နေလက်မမီဘူးအဲ့ဒါခုအဲ
တားငဲထားရောတားငဲထားရောဆိုရင်ဟိုမြေကြီးနဲ့ထိနေပြီเนาะအဲ့တော့တားငဲထားရောတားငဲထားရောမြေကြီးနဲ့ထိနေပြီเนาะတားငဲထားရောမြေကြီးနဲ့ထိနေပြီခိကအန်ဒါရောအရက်မမီဘူးသုံးနေအန်ဒါရောလက်လက်မပြီးဖြစ်နေလက်မမီဘူးလက်မမီဘူးတော်ခုတိမဲ자ဒေါက်တာဖုံးဒီဒေါက်တာဒေါက်တာဖုံးဒီဒေါက်တာဆောင်းလေးပါးခြုံတာကိုတုံးတယ်အဲ့တော့ဆောင်းလေးပါးခြုံတာလေဒေါက်တာဒေါက်ဖောအဲဒီအုပ်ဆောင်းအုပ်တာတို့စကားအုပ်တာတို့လေဒေါက်တာတုံးတယ်အသုံးများဆုံးရေးပေးမယ်အီဘူရူဒေါက်ကိုချာယောဘယ်လဲကိုချာယအီဘူရဓပ်ကိုချာဓပ်ကိုဖြစ်ဓပ်ကိုအီဘူရဓပ်ကိုချာဆောင်ချုံအိတ်တယ်เนาะဂျာချူနီကာအီဘူရဓပ်ကိုချာအေးလို့ဆောင်ချုံအိတ်တယ်ချူနီကာအီဘူရဓပ်ကိုချာချူနီကာအီဘူရဓပ်ကိုချာအေးလို့ဆောင်ချုံအိတ်တယ်ချူနီကာအီဘူရဓပ်ကိုချာအခုကလေဒိုဒူဂီဒရဒာဒိုဒူဂီကိုချောမင်းဆိုအိတ်လေးပြောသွားအောင်မယ်ကိုချောမင်းအိတ်လေးပြောသွားအောင်မယ်ထပါထပါအဲ့တော့ဒိုဒူဂီဒရဒာဆိုတာဘာလဲဗျာလဲတခိုးဝင်ဒီဒိုဒူဂီဒရဒာတခိုးဝင်ဒီအောချက်ပမ်းမယ်ဦးရီချိပဲဒိုဒူဂီဒရဆောင်အောချက်ပမ်းမယ်ဦးရီချိပဲဒိုဒူဂီဒရဆောင်မင်းညာကျွန်တော်အိမ်တခိုးဝင်သွားတယ်အောချက်ပမ်းမယ်ဦးရီချိပဲဒိုဒူဂီဒရဆောင်အဲ့တော့ရုပ်ပုံနဲ့ပြောင်းမယ်ဒိုဒူဂီဒရဆောင်တခိုးဝင်သွားတယ်နော်မင်းညာအိမ်တခိုးဝင်သွားတယ်နော်ဦးရီချိပဲဒိုဒူဂီဒရဆောင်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 တခိုးဝင်သွားတယ်အဲ့ဒါကဒိုဒူမတောင်းပဲဒိုဒူမပဲအဲ့တော့ဟိုအပေါ်လို့ဒိုဒူအဲ့လိုမဖတ်ပါဘူးဒိုဒူမတာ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 ဖြစ်ပါတယ်ဒိုဒူမတာဆိုတာဘာလေးပဲလဲဆိုရင်အခိုးခံရတယ်အခိုးခံရတယ်တခိုးဝင်ခိုးသွားလို့အခိုးခံရတာကိုဒိုဒူမကိုကြောင့်မင်းဆိုတာလိုက်အောင်ရေးလာအခိုးဆောက်ထဲမှာလိုက်ရေးလာလိုက်ရမယ်ဟနုော်တ်โอเคတကယ်ရေးတာပြကျွန်တော်ပြရေးတာစောက်ပြလို့ဆရာကျွန်တော်ဝင်တာနောက်ကြဝင်တာနောက်ကြစောစောအခုကျွန်တော်ပြောတဲ့ဥစ္စာကိုစောက်တော့ရှိလားစောက်ဖို့မရှိလားစောက်ဖို့မရှိလားအဲ့ဒါကိုဒီမှာဖြစ်တဲ့စောက်ကဘာမှမရှိဘူးဒီစောက်ကဘာမှပေးမထားဘူးကိုစောက်ဝဲဝဲငွေဒီစောက်ကဘာမှမရှိဘူးဒါတက်တက်မဲ့ဒီတိုင်းပဲမင်းလေးလေးလေ့ကျင့်ပြီးတော့ပြပြပေးနေအတန်အတန်တော့ကိုစိတ်ရင်နဲ့အကိုတို့ဒါဥဒါအမြဲတမ်းမတင်ဘူးတပတ်တစ်ပတ်လောက်ပဲတင်ပါကျွန်တော်ကစောက်နဲ့တင်ပါအဲ့တော့ဘလာစောက်ထဲမှာရေးထားမယ်ဒါတွေကိုအခုကျွန်တော်ပြောတော့ဒိုဒူမတာအဲ့ဒါကိုစောက်မှာရေးမှစာရှင်းကိုချက်လို့ရမှာပေါ့ဟမ်မဟုတ်လားအကိုအခုသူများတွေကလိုက်ရေးတယ်အကုန်လုံးလိုက်ရေးတယ်အကုန်လုံးလိုက်ရေးတယ်အကုန်လုံးစောက်နဲ့ပေါ့မယ်အကုန်လုံးလိုက်မှတ်တယ်လိုက်ရေးတယ်အတန်းတော့လေးတွေဝက်ကြလေးလိုက်ရေးတယ်အကိုကြည့်ရတာဘာမှမလုပ်လို့အဲ့ဒါဘာလုပ်နေလဲလို့ကောင်းတဲ့ကောင်းတဲ့ပြီးလှဲပြီးတော့တစ်ခါလဲထောက်လိုက်ပြောသွားအောင်မယ်အကိုအဲ့တော့ဒူဒူမတ်တာအခုရေးမယ်စောင့်တော့မယ်ရှာပြီးတော့ဒူဒူမတ်တာဆိုတာအခိုးခံရသည်အဲ့တော့အကြံအကိုတို့တစ်ခုအရှိန်မှာအကိုတို့အခိုးခံတဲ့အခိုးခံတဲ့ဟာတစ်ခုကိုထည့်ပါပေါ့မစာအုပ်တို့ဘောပင်တို့မဟန်ဖုံတို့အဲ့တစ်ခုအကိုတို့ခိုးခံတာတစ်ခုထည့်ပေါ့ဘာဖြစ်မလဲအဲ့တော့ဂျေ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 
အခုခံရတယ်ဂျွန်နာကီကဒူမာတာဆယ်ဒူမာတာဆယ်ဟုံးကိုခံရတယ်နောက်တစ်ခုကဒီဂျစ်တာလှမ်းသည်ဒီဂျစ်တာလှမ်းသည်ကျွန်တော်တို့ဒီဂျစ်တာလှမ်းသည်ဟွာဟိုဒီပကံတို့ပကံတွေပါတွေကိုလှမ်းမှောက်တာကိုဒီဂျစ်တာဒါကိုရိုးနံပြောင်းမှာဖြစ်လဲဆိုဒီဂျစ်ဘောဒီဘုံနံပြောင်းမှာဖြစ်လဲဒီရိုးဘုံနံပြောင်းမှာဖြစ်လဲဒီဂျစ်ဘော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 အဲ့အဲ့တွေပါတွေအဲ့တွေပါတွေဟိုဗောင်းမြန်လှမ်းတာမျိုးတွေတီရှပ်တွေပါတွေလေဒီကနေအတွင်းမှာကျွန်တော်ချိုးယူကြောင်းရှိတယ်အဲ့တော့အင်ဂျီတွေပါလေဗောင်းမြန်လှမ်းတာကိုအဲဒူဂျီဘောဒူဂျီဘောဒူဂျီဘောအင်ဂျီတွေပါလေဗောင်းမြန်လှမ်းတာကိုဒူဂျီဘောလို့ပဲဒူဂျီဘောဒူဂျီဘော
ပြီးကြည့်ပေါ့အမ်နောက်တစ်ခုကအဲဒရိတာဒရိတာဆိုတာဗာလဲမာတီမာတီဟိုအခုလုပ်ထဲမှာလေဒီဒူဂျီဘောတောင်းရတဲ့ကြောက်လို့ရှိလားလုပ်ငန်းပေါ်မှာဒူဂျီဘောကြောက်လို့ရှိလားဒူဂျီဘောဘာသူရှိလဲဟုတ်တယ်ဆကရာြောက်နေလတိုင်းေတော့ကြောက်တော်တော်လုံးဝဟဒီလဘာောရှိရဆရာတော့ထပ်ထားပြရင်လည်းလုပ်ရဟမ်ကိုဆိုင်လေးတော့လာတော့လာမယ်ဆက်ဆရာထပ်ထားပြရင်ဟိုဘက်ဒီဘက်နိုင်ဆက်ဟိုဘက်ဒီဂျီဘောလို့ပြောရဆရာอ๋อจีบอ๋อเกลแล้วมาต้องอะไรตัวนี้มาคุยได้อ่ะคือน่ะคือมันละกูเข้ามาเลยกูสายไปด้วยไปจีบกูมาเออเนาะตัวนี้ใส่คนนี้ตะล่ะเนาะอัธรสาปะนี่โหโหไปโหไปดิไปหลั่นเอาดิบีจีบอมาไปแล้วนี่แล้วล่ะ